ပန်းတွေနဲ့ပြည့်နေတဲ့ချိန်ထဲ၌မိန်းမငယ်တစ်ဦးအသက်အပြည့်24နှစ်ခန့်ရှိပြီဖြစ်သည်။အခုချိန်ဘယ်တွေများရောက်နေပြီလဲနှွေ။ နောက်ကြောင်းပြန်လင် ဟေးမမလို့ ဟမ်ကို့ကိုခေါ်နေရလား အဖြူရောင်လက်ဖကောင်ဝံလေးကိုဝတ်ဆင်ထားသည့်ကောင်မလေးတစ်ဦးလက်ထဲ၌ရဲတောက်နေသည့်နှင်းစီပန်းများကိုကင်ဆောင်ထားသည် ။ကဲဘာပြောမလို့လဲဒီကလေးလေးက ဟိုလေနွေးလဲပန်းနေကြည့်ခြင်းလို့ နေပါဦးမင်းကဘာတူတော့ နွေးရဧည့်သည်လေနွေးရဒီချောင်းပေးရဲ့ဒီကိုလဲလာတာမမရဲ့ ဧည့်သည်ဟိုအပတ်တောင်းထိုင်ရဲ့မြည်လား ဟုတ်တယ် ချစ်စရာကောင်းစွာကောင်းကြီးပြသည့်ထိုကလေးသည်အသက်အရွယ်အပြင်12ခန့်ပင် လာကိုနောက်လိုက်ခဲ့လေ ခြံထဲ၌ပန်းမောင်မျိုးစုံကိုတဝါရီပဲကြည့်ပြီးနောက်လွင်းနှစ်ဖူးတွင်ချွေးစောက်လေးများဆိုနေသည် လာရှည်လာတော့ ဟုတ်ကျေးဇူးပါ ဖြည်းဖြည်းတော့ မမကဒီချမ်းပိုင်ရှင်လား ဟုတ်တယ်ငွေနေလက်ဆောင်ရထားတာလေ ဝါမိုက်လိုက်တာနွေးလဲလူချင်းလိုက်တာ မင်းဖို့ရှိမှအများကြီးပဲရှိတယ်တောင်းပေါ့ ဟုတ်လားဒါပေမဲ့နွေးမဘလူးပြိုးထောင်ရမလဲမသိတာ ထိုကလေးအဖြူမူတိုင်းသည်သူအတွက်အလွန်မင်းချစ်ဖို့ကောင်းသည်တစိမ့်နဲ့ဆိုစကားမပြောသည့်သူကဒီနေ့တော့စကားတွေအများကြီးပြောနေမိပြီ မမပြုံးလိုက်တာလား မပြုံးပါဘူး မမလိန်နေရနွေးမမပချိုင်လေးတို့တွေ့လိုက်တယ် မပြုံးပါဘူးဆို မမပြုံးရင်လှတယ် ပထမဆုံးသစိမ့်ကလေးတစ်ယောက်ရှိမှလှတယ်ဆိုတဲ့စကားကိုကြားလိုက်ရတဲ့ချိန်တွင်သူစိတ်ထဲတစ်မျိုးပင် မမနောက်နေ့တွေရောနွေးလာကြည့်လို့ရလား ရတယ် ယေနွေးနမရနွေးခတ်တာမမရော နွေမမီတို့ပြန်မယ်လေ ဟာမမီလာခေါ်နေပြီမမနွေးမေးတာဖြေအောင် လုံးမရ ဟုတ်မမလုံးဒါဆိုမနေ့ဖန်တွေ့မယ်နော်ငွတ် ရုတ်တရက်လွင်ပါလေးကိုလာနှမ်းသွားသည့်ကြောင့်လွင်တတောင်ရင်ကျန်ခဲ့သည် ထူးဆန်းလိုက်တာ